လုပ်ငန်းတစ်ခုလုပ်တာအချိန်တော်တော်လေးကြာပြီရင်းနှီးထားတာတွေလည်းကြာပြီเนาะဆိုတော့လမ်းတဝက်ကိုတောင်ရောက်မှအဆင်မပြေဘူးလှုပ်ချင်စိတ်လည်းရှိတော့ဘူးဆိုတော့ရက်လိုက်တယ်အဲ့ဒါကြောင့်ကျွန်တော်တို့ကထပ်ပြီးတော့အဖြေရှာလမ်းတဝက်ကိုတောင်မှရောက်လာခဲ့အခုဒီမဖြစ်မရောက်လာဘူးဆိုတာဒီလုပ်ငန်းကြောင့်လားကိုကြောင့်လားဒါလည်းစဉ်းစားရအောင်เนาะကိုကြောင့်ဆိုကြပါစို့ကိုကြောင့်ဆိုလို့ရှိရင်ဒီအလုပ်လုပ်တယ်မအောင်မြင်ဘူးဆိုနောက်လုံးလုံးလည်းမအောင်မြင်ဘူးနောက်လုံးလုံးလည်းမအောင်အဓိကပြဿနာကြီးကဘာမှဖြစ်နေတယ်ဆိုသူရွေးထားတဲ့လုပ်ငန်းပေါ်မှာမဟုတ်ဘူးသူ့ပေါ်မှာဖြစ်နေတာမျိုးဖြစ်တတ်တယ်အဲ့တော့တခါကြီးကကိုယ်စဉ်းစားအောင်ငါ့ဟောဘာတွေလုံနေလို့လဲเนาะဘာတွေတည်ယူဖို့လုံနေတယ်လဲဘာအရေးချင်းနေရှိဖို့လုံလုပ်ငန်းရှင်တယောက်ရဲ့အရေးချင်းစီမံခန့်ခွဲသူတယောက်ရဲ့အရေးချင်းတည်ယူလေ့လာမှုတွေဒါတွေရောငါလုံနေလို့เนาะဆိုတော့တစ်ခါတလေမှာအောင်မြင်တဲ့လုပ်ငန်းဆိုတာမရှိဘူးတဲ့နော်အောင်မြင်အောင်လုပ်နိုင်တဲ့လုပ်ငန်းရှင်ပဲရှိတယ်တဲ့ဒီလိုမျိုးပဲမအောင်မြင်တဲ့လုပ်ငန်းဆိုတာမရှိဘူးတဲ့အချိုးမပေးတဲ့လုပ်ငန်းဆိုတာမရှိဘူးတဲ့အောင်မြင်အောင်မလုပ်နိုင်တဲ့လုပ်ငန်းရှင်အချိုးပေးအောင်မဖန်တီးနိုင်တဲ့လုပ်ငန်းရှင်ပဲရှိတယ်တဲ့ဒီလိုစကားမျိုးလေးရှိဆိုတော့အဲ့ဒါကိုပဲသူနဲ့ဒီလုပ်ငန်းနဲ့အချိုးမပေးဘူးမကြိုက်ဘူးလို့ဒီလိုသတ်မှတ်ကြအဲ့တော့ကိုကအခုလမ်းတဝက်ကိုလည်းရောက်နေပြီခရီးလည်းတော်တော်ပေါက်လာနိုင်ပြီမဖြစ်သေးဘူးဆိုရင်ခဏလေးရပ်နားပြီးတော့စဉ်းစားသင့်တယ်အဖြေရှာသင့်တယ်တိုင်ပင်သင့်တယ်အကြံဉာဏ်တွေတောင်းသင့်တယ်လုပ်ငန်းသဘောတဘာဝနီးစပ်တဲ့အကြံပေးပုံကိုယ်တွေနားလည်တဲ့သူတွေဒီလိုပဲကိုလုပ်နေတဲ့လုပ်ငန်းနယ်ပယ်မှာအောင်မြင်နေတဲ့သူတွေရှိမယ်သူတို့ကြတော့ဘာကြောင့်အောင်မြင်တာလဲသူတို့လည်းဒီအလုပ်လုပ်တာပဲငါလည်းဒီအလုပ်လုပ်တာငါကြတော့မအောင်ဘူးသူတို့ကြတော့ဘာလို့အောင်မြင်လဲနိုင်ရှင်ကြည့်ရမယ် analysis လုပ်ကြည့်ရမယ်အားနည်းချက်ကဘာတွေလဲအားသာချက်ကဘာတွေလဲဘာတွေလိုအပ်နေလို့လဲဒါတွေကိုစမ်းစစ်လိုက်အဖြေအားပေါ်လာလိမ့်ပြီးတော့မှယက်နာသင်မယက်နာသင်ရှေ့ဆက်သင်မဆက်သင်မဆုပ်သင်မသင်ဒါမျိုးစဉ်းစားရအောင်เนาะဆိုတော့အဲ့ဒီလိုမျိုးလေးလုပ်ပါ